င်းကောင်ရင်54ကောင်ပါဦးလေး ဟမ်ဘလို့ခေါ်လိုက်တယ် ဦးလေးလို့ခေါ်လိုက်တာလေ ဟာဒီမလေးရေကိုကြီးတဲ့ရဦးလေးတဲ့ရတော့ရောက်ပြီလားကိုကြီးလောက်တော့လုတ်ပါ ဟုတ်ကဲ့ကိုကြီးဟုတ် piston ၄လုံး engine တက်ဆင်ထားရရှင် လွေးစာကူအော်လေကိုကြီးတို့ရွာဆက်ကြီးဆိုလို့ရှိရင်လေဒီလိုမျိုးဆက်ဖုံးခွင့်လို့ရှိရင်ဒုံကြီးနဲ့ထောက်ထားတာ ကိုကြီးကလည်းတော့ရေးစရာတအားပြောရပဲဒီဖုန်စစ်စကားကိုတန်ရှင်းလုပ်ချင်လဲလွယ်လွယ်လေးဒီမှာကြည့်ရေတိုင်ကြီးရေဖြစ်ရတဲ့အပေါက်လေးကဒီမှာလေဒီအောက်ကဘုံထဲကိုထည့်ရမှာမဟုတ်နော်နေ့စဉ် engine wine စစ်စေးရတဲ့နေရာလေးကဒီမှာပါရှင် ဟုတ်ကဲ့ခင်ဗျ စက်ကိုတက်တန်းပြည့်သုံးရဖို့ကအရေးကြီးရယ်လေ ။အော်ဒါပေါ့အင်ဂျင်တစ်လုံးပါလေဟိုအင်ဂျင်ဝိုင်းရေးကြည့်ရဆိုတော့အတိတယ်ဘာကြီးပြောပြထားတာ ပြုပြင်ထိမ့်သိမ်းတာတွေတန်ရှင်းလုပ်တာတွေကိုအချိန်တိုတွင်းမှာလုပ်နိုင်တယ်ဆိုတော့အခြားဝင်ငွေတိုးတဲ့အလုပ်တွေလုပ်ဖို့အတွက်အချိန်ပိုရတာပေါ့ကိုကြီးရဲ့ရှင်းတဲ့နောက်သွားတဲ့ဂီယာတွေမှာ synchronizer ထည့်ပေးထားတာဆိုတော့ဟော်ရီလိုလွယ်လွယ်လေးရွှေ့လိုက်အောင်မယ်လေ ။အော်ဒါနဲ့ဟိုလေကလပ်တော့နေရတာပေါ့နော် ဒါပေါ့ကိုကြီးကဒါကြီးလည်းသိရပဲလား ။အာဒါနဲ့သိတာပေါ့ကိုကြီးလေးရွာမှာဆိုလို့ရှိရင်ထုံသက်တစည်းနဲ့အမြဲတမ်းထုံရက်ဆိုင်ပြုတ်နေရတာလေအဲ့တော့သိတာပေါ့။ဒါနဲ့လေကိုကြီးထုံသက်ကတော့ဟိုလေဟိုဂီယာတစ်ခါတိုးမယ်ဆိုလို့ရှိရင်လက်မောင်းကိုပြုတ်မတက်ပဲညွာလေးရာ ဂီယာ1 2 3 4ထိုးရတာလေလွယ်လေးအားလုံးကိုလေ synchronizer ပါတဲ့ဂီယာတွေပဲသုံးမိထားကလပ်ကိုတော့နင်းမော်နော် ။အော် မြေမော့ဆက်ရဲ့အပတ်ရည်ကိုလိုတလို့အသုံးပြုနိုင်အောင် PTO ဂီယာ2ချက်တက်ဆင်ထားပါရဲ့ရှင်အပတ်ရည်940ထိလိုချင်တယ်ဆိုရင်တော့မောင်းနှံလေးကိုရှေ့ကိုတွန်းဒီထက်ပိုပြီးလိုချင်တယ်ဆိုရင်တော့မောင်းနှံလေးကိုနောက်ကိုဆွဲရမှာပါရှင်ဟိုက်ဒရိုလစ်ကတဒံခွဲကျော်ထိမနိုင်တယ်လေဟုတ်ပြီးတော့အလိုလျောက်ထည့်ဆူးချိန်စနစ်လည်းပါသေးရဒိုးစားအတင်ချမောင်းနှံကိုလည်းဒီလိုလေးလှုပ်လိုက်အောင်မယ်လေသဘောပေါက်တယ်နော်ထိုင်ရတာလည်းကြဲကြဲဝန်းဝန်းရှိရောမောင်းနှံလေးတွေကိုအသုံးပြုရတာလည်းလွယ်မလွယ်ပဲကုန်းတဲ့ရည်2မျိုးစလုံးမှာအသုံးပြုလို့ရတဲ့တာယာတွေတက်ဆင်ထားတာဆိုတော့ရာသီမျိုးအသုံးပြုနိုင်ပါရဲ့ရှင်မိုးရသည်မှာလည်းစိတ်ချလက်ချအသုံးပြုနိုင်မှုအတွက်အထူးရီလုံစည်းရအထဲမှာအသုံးပြုပေးထားပါရဲ့ရှင် ကဲဒီမလေးကိုကြီးစမ်းပြီးတော့မောင်းကြည့်လိုက်အောင်အာဟာအကျယ်ကြီးပဲကွာထိုင်ကုန်ကလည်းလူဝါတဲ့လူတွေတွေ့ဆိုရင်လည်းအားလုံးအိုစကေပဲဟာမောင်းရတာလည်းလော်လဲကူကူပဲဗျို့အကွေးပတ်တယ်လည်းလိုသလိုရတယ်ဗျာ ဒီစက်ဝယ်ရင်ကိုယ်တိုင်မောင်းပြီးပို့မှာနော်ဆက်မောင်းမှာတင်ပေးအောင်ပါ American အမှတ်တစိမ့် Massey Ferguson set တောင်သူဦးကြီးတွေသုံးမိရနဲ့ဆွဲလန်းသွားခြင်းနဲ့ Massey Ferguson ထွန်ဆက်နော် ကဲညီမလေးရှင်းပြတာလေအများကြီးပဲလိုအပ်ချက်နဲ့ကလည်းအကုန်လုံးကိုကြီးနဲ့ကွက်စီပဲကဲညီမလေးဘာမှလုပ်လို့လေးပိုင်လည်းမေးမနေတော့ရောင်းသေးတိုင်းပေါင်ချတာဖွေးလိုက်တော့ဗျို့ ကျေးဇူးတင်တယ်နော်ကိုကြီး မက်ဆီဖာဂူဆန်လေယာသုံးထိုဆက်ကိုဝယ်ယူလို့အပေးမယ်ဆိုလို့ရှိရင်မန္တလေးရောက်ပြကန် G5 စက်မှုတေရန်ကုန်မန္တလေးလမ်းရောမင်းကြီးလမ်းနဲ့ဖိုးရစာလမ်းကြားဖုန်း39ခွန်ခွန်4 85လုံး3ညရန်ကုန်ရောက်ပြကန်စက်မှုကြံတီးနံမော်တော်ယာဉ်ဝင်ဘေးနောင်လမ်းမကြီးအနောက်ကျိုကုန်းအင်းစိန်မြို့နယ်ရန်ကုန်မြို့ဖုန်း39ခွန်94လုံး138နှစ်
ရွှေညောင်ရောက်ပြကန်အမှတ်9မြင်းဆောင်155နယ်မြေ1ပြည်တော်စုလမ်းမကြီးမင်္ဂလာရွှေဘူရက်ကွယ်ရွှေညောင်မြို့တောင်ကြီးမြို့နယ်ဖုန်း39ခွန်6 543988နှစ်ဟင်္ဒရာအယောင်ပြကန်အမှတ်195နတ်မော်လန်မဟာဗန္ဓုလလန်အုံကုန်းရက်ကွယ်ဟင်္ဒရာမြို့ဖုန်း39ခွန်6 54398931